စားပါအမေရမိလေးကိုလေမိလေးကိုအမေကဟိုဟာထပ်ထည့်ပေးအောင်မနော်ပစုံငါ6လေ6လေ10ရက်နေ့ကနေပြီးဆက်ရွှေနေ့ထိထည့်လိုက်တယ်ဟမ်10ရက်နေ့ကနေဆက်ရွှေနေ့ထိထည့်လိုက်တယ်10ရက်နေ့နဲ့18ရက်နေ့အဲ့နေပဲသွားမှာအဲ့ကြားထဲမှာငေါထမစားတယ်တော့ဟဲ့စားတယ်တော့ဝါကောင်းတော့မယ်စားနေအောင်တက်လောက်ပဲလုံးပဲလိမ့်ပါတယ်ငယ်ကမျိုးချရတော့တော့ဟိုကောင်မဆိုရှာနေတွန်းထုတ်တယ်ငယ်ကြောဟိုကောင်မအောင်ကြောမနေ့တူနေပါနေရောက်တနေ့ခင်းလုံးညနေ3-4နာရီလောက်ထိရောတူနေခင်းညသူ့သမီးလာမကျွေးရရခါမကျွေးနဲ့ခေါ်မျက်စိမကလောဟာသေးဘူးကျညချိကလောအောင်ဝင်ပြီးရင်နားလေကလေးတက်လောက်ကြတယ်နော်တက်လောက်ထဲတဲ့ဟဲကုန်ပြီကျကုန်ပြီတော့အဲ့မျက်ချိလေးကလောပေးလိုက်ပါဦးမျက်ချိလေးနာဝါကြီးညလုံးညဝါကြီးတဲ့ဘာလို့လဲညနေညတမျိုးစားပါကွယ်လိမ္မာလေစားဘူးလို့ပဲတောက်ပါလေဟာဘာဒီမိုင်းတယ်စားလိုက်ပါဦးတော့အဲ့ခါဝင်ဖို့ငါပေးထားမှာလားအမဘာပေးရပေးမှာငါပေးထားတယ်ပေးလိုက်တာငါပေးလိုက်တာ9000လေး9000လေးဘေး9000နင်းနှုတ်ချင်ပေါ့ဘိုးပဲငါပေးခိုင်းလိုက်တယ်နင်မင်းငယ်တဲ့9000ပေးလေဆိုပြီးတော့9000ထုတ်ပေးလိုက်တယ်နင်9000နဲ့ငါပေးလိုက်တာကျန်တာနေပေါင်းပေးလိုက်တာအေးဟဲ့ဖေးဟောပါငါမီစာနော်လာလေးနဲ့စားနေတာသူမစားချင်နေမလိုက်တာဟဲ့အတင်းယုံပြီးတော့ထွက်သွားတာသူမစားချင်လို့သမင်းစားတယ်ထပ်တွေးအောင်လို့ပြောတော့လားမှမသိတာအမေကြည့်ပြီးနဲ့လုံနေလို့ဘာမဟုတ်ငါတွေးကြည့်လိုက်ငင်းညာပဲနေတာပိုက်ချာညာခုနတော့သူမဝလိုက်ဘူးလေနည်းနည်းပဲလေအနေယူလာတာတခါတည်းတွေးရင်များတယ်အဲ့ဒါမကုန်ဘူးငင်ကျွေးရဲ့အဲ့မို့အမေကနှစ်ခါခွဲကျွေးလိုက်တာနှစ်ခါခွဲကျွေးတော့နည်းသွားတာပေါ့ထပ်မထည့်ဘူးလေခလေးချားရတော့ခလေးချားရတော့မမော်ဒီလိုဆက်ထိုင်နေတာဟုတ်တယ်နော်သူရုံးကန်နေတာသူမစားချင်မဲတော့ဘာလာတို့ချပါရနားနေချတော့မယ်လေအမေခရီမီနဲ့တွေးတာကိုလေအဘောဟာကိုရက်ပြီးတော့မှရက်စားလိုက်ပြီး3-4ခက်ထက်လောက်ပဲရက်စားပြီးထွက်သွားတာအေးမေးမေးဒီလိုဇာတ်ချုံလိုက်ဒါဒီလိုငါမရှိတဲ့ဟာနဲ့ပိတ်စားနေချမလေးမလေးကဒီလိုဟာပြောညီမညင်ချာချမကြီးချရတော့ချမကြီးတန်းချပါချို့ဒါရမအမေအလုပ်တီးကြီးမလုပ်ဘူးတေးသေးလေးပဲလုပ်ထားတာလုပ်ကြည့်သူဝါရခဲ့လေချရတော့ချမလေးကပကလက်ကလည်းနဲ့